ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကိုသိမ်းမြင့်ဝင်းရေးသားတဲ့လက်မဲကြီးပြီးတဲ့ဝတ်မှုရုပ်ဆိုတဲ့စောက်ပါလေးပဲဖြစ်ပါတယ်။မဟာဘောရီမြိုင်နဲ့ဝီယတူဟီဟာဗီဒီယိုထွက်လာတာတမျိုးကောင်းတယ်ထင်မိပါတယ်။ဘာလို့လဲဆိုအစုအဖွဲ့နဲ့သာသနာပိုင်လူပုဂ္ဂိုလ်တွေကအစတောထွက်ရဟန္တာလူလူလူပြောများတဲ့ပုဂ္ဂိုလ်အထိအားလေယာဇွန်ဖက်စစ်အယူမှားတတန်နဲ့ထွက်တယ်ဆိုတာထင်းလင်းစွာပေါ်ထွက်လာလို့ပါပဲအတိအကျပြောရရင်အင်းရှင်ဧည့်သည်လူအယူမျိုးတွေနိုင်ငံတော်ဘာသာအယူမျိုးတွေသာသနာပြုမင်းကောင်းမင်းမြတ်ဆိုတဲ့အယူမျိုးတွေလူမျိုးနဲ့ဘာသာကိုအမြဲတွဲပြီးထားတာမျိုးတွေစတဲ့အခြေမြင့်မရှိတဲ့လေယာဇွန်ဝါဒတွေကိုဆိုလိုပါတယ်ဘာကြောင့်အခြေမြင့်မရှိရလဲဆိုတော့မြတ်စွာဘုရားဟာဗြဟ္မဏရိဂျာကပေါ်ထွက်လာတာတခုလေကြည့်ပါမြမသမိုင်းပြန်ကြည့်ရင်လဲအင်းရှင်ဘာသာဟာနတ်ကိုးကွယ်မှုနဲ့ဗြဟ္မဏပါပဲဗုဒ္ဓဘာသာဟာအင်းရှင်ဘာသာမဟုတ်ပါဘူးအခြေချနေထိုင်တာကလဲတိဘက်တူဘာမန်မြောက်ကဆင်းလာတဲ့ဧည့်သည်တွေပါပဲဆိုတော့အင်းရှင်ဧည့်သည်အယူဆိုတာဂျာမန်နာဇီတွေလူမဟာဗမာဝါဒထူထောင်လူချင်းအရင်ခံပါလေမြမပြည်ရဲ့စီးလုံးမှုကိုအဓိကဖျက်နေတာအဲ့ဒါတွေပါပဲတီတကူတို့လူဝီရသူတို့လူဆရာတော်တွေကြစကားများများပြောတော့စောစောပေါ်ခဲ့ပါလေဒါတောင်တိုင်းမဂ္ဂဇင်းနဲ့နှမတော်လေးဟန်နာဘီချ်ကိုမြမစာပေအတိုင်းဝိုင်းကဝိုင်းဆဲခဲ့ကြပါလေစာရေးဆရာကာတွန်းဆရာမနှဲပါဘူးအဲ့ဒီအချိန်ကိုရီကလက်ရဇွန်နိုင်ငံကြီးဟာမြန်မာပြည်ကိုဆွဲချနေတာမြင်တော့ Facebook မှာမရေတရေရေးရပါလေဒီလိုဝိုင်းရေးကြရင်ဒါနဲ့ပတ်သက်လို့အတန်ထွက်နိုင်လာကြပါလေနောက်တစ်ဆင့်ကမစီပဲဖိနီးရှိတယ်ဆိုတဲ့မေတ္တာရှင်တို့ဗိုက်ကြီးတဲ့တာညူးနဲ့ဆွဲခံရတဲ့ MRTV 4ဆရာတော်တို့နောက်ဆုံးသီလမလုံသူဟာပိုလူလို့သာသနာအတွက်ကောင်းတယ်ဆိုတဲ့သဘာဝဆရာတော်တို့ပေါ်ထွက်လာခဲ့ပါလေနာမည်ကြီးတွေကြီးပါပဲအခုမဟာဘောရီမြိုင်ကတော့နာမည်ကြီးလာစကလေးကနည်းနည်းစောင့်ကြည့်ခဲ့တော့သူ့အခံကိုမြင်ခဲ့ပြီးသားပါအင်းရှင်ဧည့်သည်တဘောအယူဆတွေကာဗျာသွေးနှောအယူဆတွေအမျိုးဘာသာသာသနာဆိုတဲ့ကဗျာတွေရေးပြီးစာအုပ်ပါထုတ်ထားတာရှိပါလေတာဂီသွေးရဲ့တာဂီသွေးဆိုတဲ့မဘာသာစာအုပ်မှာမဟာဘောရီမြိုင်ဆရာတော်ဝင်ရေးခဲ့ပါတယ်သွေးကပြောသောဘာသာစကားဆိုတဲ့စာအုပ်ရေးခဲ့ပါတယ်2003လောက်ကထုတ်တဲ့သူ့ရဲ့ကဗျာနန်းတော်စာအုပ်မှာလက်ရာကီးမြင့်မြင့်ကြီးနဲ့អော်ခဲ့တာတွေရှိပါတယ်သူတည်တဲ့ဖရာတဆူရဲ့ဘွဲကမင်းဘိတ်သိက်ခန်းနဲ့စဉ်းစားကြည့်ပါမဟာဘောရီမြိုင်ရဲ့စာပေလောကပရောဇီကတော့မောင်သွေးချွန်ပါပဲမောင်သွေးချွန်တို့ဘလူရက်တီလဲဆိုတာတော်ယုံရှာဖတ်ကြည့်ရင်မြင်နိုင်ပါတယ်အရင်ကဒီဆရာတော်တောပြောင်းမယ်ဆိုတိုင်းမောင်သွေးချွန်တို့ကအရင်ဆုံးတိကားတွေနဲ့ရောက်နေပြီးပြီးစောင်းမားတွေထွက်ပြီးစောက်တွေလည်းမနေလူတိမခံခြင်းမဲ့တောမီဟန်လှုပ်ချင်နေဆိုတဲ့ဆရာတော်ရဲ့စကားဟာသူ့တကားတွေလှုပ်ပုံနဲ့တက်တက်ဆန့်ကျင်နေတာပါပဲရန်နာစုမစင်မချင်းပြောဆိုနေကြတာတွေကြောင့်ကိုဗစ်ကာလပါမကြံလူတန်းကြီးတွေကားတန်းကြီးတွေဖြစ်နေတဲ့အထိပါပဲဟိုတုန်းကဒီကိစ္စပြောမိရင်မျက်စောင်းထိုးခံရတာများပါလေခုလိုဗီဒီယိုအခိုင်အမာထွက်လာချိန်ဆရာနာရှင်ကတနိုင်ကန်လုံးကိုဖိနင်းထားချိန်မှာဆရာနာရှင်ကလူရင်ထုတ်သုံးမှုမွေးထားတဲ့ဒေါက်တိုင်အစုတွေကဘာဆိုတာပြည်သူတွေအနေနဲ့လဲမြင်နိုင်စွမ်းပိုရှိလာမယ်ထင်ပါတယ်သာသနာပိုင်ပရဟိတဆရာတော်ဓမ္မစရိယစစ်သွေးကြွဆရာတော်စတာရီတဲ့ယဟန္တာထင်ကြတဲ့ဆရာတော်ပါပါလာတဲ့အဖြစ်ကိုထင်ထင်ရှားရှားမြင်ရပါတယ်လူတွေစင်းရဲနေမှသာသနာထွန်းကားမယ်ဟောသူနဲ့ယဟန္တာထင်ကြသူတကိုင်းနေဖြစ်နေတာအခုလူပေါ်လာမှပါဇက်ဟောင်းသားဖြစ်သူအများကြီးပါမြမာတွေတကယ်စစ်စစ်မှန်မှန်လွတ်မြောက်ခြင်းရင်ကိုကိုရာဆိုင်ရာအမြင်ကိုတေချာရှင်းလင်းတန့်စင်ထားမှဖြစ်ပါလိမ့်မယ်။ဝေဖန်မှုသုံးသပ်မှုတွေကိုဖွင့်ထားမှဖြစ်ပါလိမ့်မယ်။ကြောင်းကြီးကားကြီးနဲ့ပရဟိတနဲ့
ဖျားရီတီတာကြည့်ပြီးလွယ်လွယ်အထင်ကြီးလို့မရပါရဲနာဆိုတာလည်းဘလို့စစ်မလဲအဓိကရည်ရချက်ကလူသားတွေငြိမ်းချမ်းရေးချမ်းသာရေးဓမ္မနဲ့နေနိုင်ရေးမဟုတ်တော့ပဲသာသနာကိုလူသက်ချီးမြှင့်မဲ့မင်းလောင်းကိုထိုင်မျောနေကြပြီးအမုန်းတရားတွေဟောနေကြတာအထင်လင်းမြင်နေရတာပါပဲအရာတွေရဲ့နောက်ကွယ်မှာအကုံစားမဲ့အာနာရှင်လက်မဲကြီးရှိနေပါတယ်။သူများကတကိုးကြည့်တဲ့ပျော်တိုင်းတဝုံဝုံလိုက်ရှစ်ခိုးနေရင်တော့အာနာရှင်လက်မဲကြီးကလွတ်လန်းမမြင်။ဟိုဖုံးကြီးကဟောတယ်လို့ပြည်သူပြည်သားတွေစားပေမတက်စင်းရဲဆုပ်ပြက်ပြီးလူသက်အာနာရှင်ကသာသနာပြုမင်းကောင်းမင်းမြတ်ဖြစ်နေမဲ့ဘဝ။နောင်ဘဝငရဲကြီးမှကြောက်လို့ဒီဘဝငရဲမှာကုတ်ကတ်နေတယ်ဆိုတာအဲ့ဒါမျိုးပဲမြင်နေရတာရင်နာစရာပင်မဲ့တဒက်စားလဲခြင်းမမသိသုံးလေးတက်စားပြီးလဲဒီတစ်ခေါက်တော့ဟုတ်ကောင်းရဲ့ဆိုတဲ့လက်မဲကြီးပေးတဲ့ဝတ်ဝန်ရုပ်နဲ့သာကြည်နူးနေကြရမှာပဲအခုလိုဖြစ်မှန်တွေပေါ်ထွက်လာခြင်းဟာပြည်သူပြည်သားတွေရဲ့စင်ကြင်ညာတော်လန်ရေးကိုအထောက်ပံ့ဖြစ်ပါစီလို့လဲဆုတောင်းမိပါရဲ့